ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။မတ်လ28ရက်နေ့အင်္ဂါနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မကတော့မှူပါဒီကနေ့ညနှဆိုင်ရမယ့်အစီအစဉ်တွေကတော့အပြတ်ချိန်မုံမယ်လို့စစ်ကောင်းဆောင်ကပြောနေတာဟာအာနာစတင်ကလေးကလို့ KNU ပြောခွင့်ရသူတုတ်ပြန်ပြောဆိုလိုက်တဲ့သတင်းနဲ့အတူမန္တလေးမြို့နယ်မှာရှိတဲ့ရွှေဆိုင်ကိုအင်းစီကားနဲ့ဓမြတိုက်တာငွေသိန်း1000ကျော်ပသွားတဲ့သတင်းအပါအဝင်အခြားစိတ်ဝင်စားဖွယ်နဲ့ပြည်တွင်းသတင်းတွေနဲ့ကာကွယ်ရေးဝန်ကြီးကိုရှာရူကထုတ်ပေးခဲ့တဲ့နေတန်ယာဟုရဲ့အစ္စရေးအစိုးရအထွေထွေတပိတ်ကြီးနဲ့ရင်ဆိုင်နေရတဲ့ဆိုတဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနှဆင်ကြမှာပါအဲ့ဒီနောက်မှာတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုနှဆင်ရပါမယ်။သတင်းတွေပြီးမှတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်ကိုလည်းတင်ဆက်သွားမှာဖြစ်ပါတယ်။အပတ်စဉ်ခဏအနေနဲ့မတ်ရွှေမိုးရဲ့လင်းညိုတန်အစီအစဉ်နဲ့တဘာဝရဲ့လက်ဆောင်ဆိုတဲ့အစီအစဉ်တွေကိုလည်းနှဆင်ရဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းရင်းသားရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုထုတ်လွှင့်ပေးဖို့ရှိပါတယ်။ပထမဆုံးအနေနဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးမှာပါရှင်။မင်္ဂလာပါပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်လင်းထပ်ပါပထမအဆုံးအနေနဲ့ဖာပွန်ခိုင်မှာရှိတဲ့မေခါထစစ်ကောင်စီတပ်စခန်းကို KNL တပ်မဟာ9တိုက်ခိုက်သိမ်းပိုက်လိုက်တဲ့အကြောင်းနဲ့စာကြပါတယ် KNU တပ်မဟာ9နယ်မြေဖာပွန်ခိုင်မှာရှိတဲ့မေခါထစစ်ကောင်စီတပ်စခန်းကိုမတ်လ28ရက်နေ့မနက်အစောပိုင်းက KNL တပ်မဟာ9ပူအောင်တပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးမီးရှို့ဖျက်ဆီးနိုင်ခဲ့တယ်လို့ KNU သတင်းရင်းမြစ်တွေကနေသိရပါတယ်မနက်9နာရီဝန်းကျင်မှာစတိုက်ခဲ့တဲ့6နာရီလောက်မှာစခန်းကုန်း2ကုန်းလုံးကိုရတယ်ကိုဘက်ကတယောက်ကြပြီး4ယောက်ဒဏ်ရာရတယ်စစ်ကောင်စီဘက်ကအကြဆုံးများပေမဲ့အတီးပြုတ်နေသေးပါလို့ KNU သတင်းရင်းမြစ်ကမစီမာကိုပြောပါတယ်ဒီစခန်းကတော်လေထားနဲ့ဤတူထားကြားမှာရှိတာပေါ့အင်အား69ဇက်လောက်ရှိတယ်လို့ KNU သတင်းရင်းမြစ်ကဆိုပါတယ်စကန်နေတိုက်ပွဲအပြီးမှာစစ်ကောင်စီတပ်ဖွဲ့ဘက်ကတိုက်လေရင်ဝဲလာတာကြောင့်တန်လွင်မြကန်းဘေးမှာရှိတဲ့ကြေးရွာတွေကဒေသခံတွေအနေနဲ့လေကြောင်းကနေတိုက်ခိုက်မှာစိုးရင်လို့ထွက်ပြေးတင်းရှောင်နေကြပါတယ်။တော်လေထဘက်ကတချို့နဲ့ဤတူထရွာဒုက္ခသည်စကန်ကလူတွေရောပြေးကုန်ကြပြီဖြစ်ကြောင်းပြေးမယ်ဆိုရင်လည်းလှေနဲ့ပဲသွားရတာကြောင့်အန္တရာယ်များကြောင်းဟိုဘကန်ကထိုင်းစစ်တပ်ကလည်းလက်နက်တွေအပြည့်နဲ့တန်လွင်ကန်းဘေးမှာနေရာယူထားကြတယ်လို့ဤတူထဒေသခံတို့ကမစီမာကိုပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာတိုက်ပွဲဖြစ်ပွားပြီးတိုင်းကြေးရွာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလုပ်လို့ရှိတာကြောင့်ဒေသခံတွေကကြိုတင်ပြင်ဆင်တာတွေလှုပ်ဆောင်နေရတာပဲဖြစ်ပါတယ်။မန္တလေးမြို့နယ်မှာရှိတဲ့ရွှေဆိုင်ကိုအင်းစီကနဲ့ဓမြတိုက်တာငွေသိန်း1000ကျော်ပတ်သွားပါတယ်။မန္တလေးတိုင်းချမ်းမြသာဇံမြို့နယ်75အလံ32လံနဲ့32လံကြားမှာရှိတဲ့စိန်ကျော်မိုးရွှေတက်ရောင်းဝယ်ရေးဆိုင်မှာမနေ့ကမတ်လ28ရက်နေ့ညနေ9နာရီဝန်းကျင်ကဓမြတိုက်ခံခဲ့ရကြောင်းဒေသခံတွေစီကနေသိရပါဗျ။တနက်2ချက်3ချက်လောက်ဖောက်ပြီးတော့ဓမြတိုက်သွားတာဖြစ်ကြောင်းဓမြတွေကကားတွေနဲ့ဆိုင်းရှိပိတ်ရပြီးငွေထုတ်ယူသွားတာဖြစ်ပြီးတော့အရှင်ကားဆက်ဆက်ဓမြတိုက်သွားတာဖြစ်တယ်လို့အခင်းဖြစ်စဉ်အနေကနေထိုင်နေသူတို့ကပြောပါဗျ။အဲဒီဓမြအဖွဲ့ဟာတော့လူ3ယောက်ပါဝင်ပြီးတော့အနက်ရောင်အင်းစီကနဲ့ရောက်လာကြောင်းတနက်တွေပြပေါက်ချင်းချောက်ပြီးတော့ဆိုင်ရှင်ရဲ့ကားပေါ်ကိုဆိုင်ဝန်နှန်းတွေငွေထုတ်တင်နေချင်းဓမြတိုက်ယူဆောင်သွားတာဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့နှိစက်တဲ့အတိုင်းဝိုင်းစီကနေသိရပါဗျ။စုစုပေါင်းငွေထုတ်လေးထုတ်ဓမြတိုက်ခံလိုက်ရတာဖြစ်ပြီးတော့ငွေထုတ်တစ်ထုတ်ကိုငွေကျပ်3,300စုစုပေါင်းငွေကျပ်3,100ပါသွားတယ်လို့သိရပါဗျ။ဒီကနေ့မနက်ထပ်မံရရှိထားတဲ့သတင်းအရအဲ့ဒီဓမြအဖွဲ့ကိုဖမ်းဆီးရမိပြီဖြစ်ကြောင်းတိုင်းရဲတပ်ဖွဲ့ရုံးကစစ်ဆေးနေကြောင်းရဲတပ်ဖွဲ့နဲ့နှိစက်တဲ့သူတို့ကပြောပါဗျ။မန္တလေးမြို့မှာအခုလိုဓမြတိုက်တာအပါအဝင်တလအတွင်းဓမြတိုက်မှုဟာ၄ချိန်ဖြစ်ပွားခဲ့ပါတယ်။နေပြည်တော်စီအေးပြအခမ်းအနားကိုတိုက်ခိုက်ဖို့ပြင်ဆင်နေတဲ့ PDF အဖွဲ့ဝင်အုပ်ဖန်းစီခံရတဲ့အကြောင်းကိုပြောပြပေးပါမယ်။
စစ်ကောင်စီရဲ့မတ်လ29ရက်နေ့စီးပြအခမ်းအနားကိုတိုက်ခိုက်ဖို့ပြင်ဆင်နေတဲ့နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်အုပ်အားစစ်ကောင်စီတပ်ရဲ့ဖမ်းဆီးတာကိုခံလိုက်ရတယ်လို့နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့စီးရေးတာဝန်ခံဗိုလ်ဒေသကမဇီမာကိုအတည်ပြုပြောပါတယ်။အဖွဲ့ဝင်အုပ်အားမတ်လ24ရက်နေ့မှာအဖမ်းခံလိုက်ရတာဖြစ်ပြီးလက်ရှိနေပြည်တော်ပုပ္ပတိရီမြို့နယ်ရွာတော်စစ်ကြောရေးမှာစစ်ဆေးခံနေရကြောင်းဗိုလ်ဒေသကပြောပါတယ်။ဖုန်းလိုင်းနဲ့စကားပြောနေတာကနေခြေအားခံပြီးလိုက်လာတဲ့သဘောရှိကြောင်းမမိခင်နှစ်ရက်သုံးရက်အလိုမှာဒီရဲဘော်တွေရဲ့ဖုန်းနံပါတ်ကအပြင်ကိုပေါက်ကြားလာတာရှိကြောင်းဒီဖုန်းနံပါတ်နဲ့လိုက်ရှာနေတယ်ဆိုပြီးပေါက်ကြားတာရှိကြောင်းမိမိတို့ဘက်မှအဲ့ဒီသတင်းတွေကိုပြန်တွေ့တော့မှသိရတယ်လို့ဗူဒီဇာကပြောပါတယ်။နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကစစ်ကောင်စီရဲ့စီးရေးပြအခမ်းအနားကိုတရားခွန်မမအဝေးပြစ်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ဖို့စီစဉ်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ရဲဘော်နှူးဖမ်းဆီးခံလိုက်ရတဲ့အတွက်အဲ့ဒီနှူးရဲ့အဆက်အသွယ်ရှိတဲ့အခြားရဲဘော်တွေလည်းရှောင်တိန်နေရပြီးလက်ရှိလွတ်မြောက်နေပြီကိုရောက်ရှိနေပြီဖြစ်တယ်လို့စီရေးတာဝန်ခံဗိုလ်ဒေသကပြောပါရယ်။နေပြည်တော် PDF ဖွဲ့ဝင်နှူးကိုဖမ်းဆီးရမိခဲ့ကြောင်းအာဏာသိမ်းစစ်ကောင်စီဘက်ကမတ်လ29ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ခဲ့ပါရယ်။ဖမ်းဆီးမှုမှာတရားခွန်မမရှော့တိုက်ဒုံးနှလုံးတရားခွန်မမရှော့တိုက်ဒုံးထိပ်ဖူးနှစ်ခုစားကစ်ပြားနှစ်ခုရမူတစ်ခုပစ္စတိုအပြစ်လက်ကင်တစ်ခုစနိုက်ပါမှန်ပြောင်းတစ်ခု MG1 လက်ပစ်ဘုံတစ်လုံးလက်ပစ်ဘုံစနက်တန်၄ခုလက်လုံမိုင်းတစ်လုံးစနစ်ဖို့ကြီး146တောက်လျှက်စစ်ဒီတိုနေတာ16ခုရမ်းပြော့5ချောင်းရမ်းမုံ50ကျပ်သားနဲ့ဆက်ဆက်ပစ္စည်းတွေသိမ်းဆည်းရမိကြကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်မက်စလာ29ရက်နေ့စစ်ကောင်စီရဲ့စီးရေးပြခန္ဓာမတိုင်မီတရက်လိုမက်စလာ26ရက်နေ့ကနေပြည်တော်လယ်ဝင်းမြို့နယ်တဝိထိနဲ့ရင်းနီနားမှာရှိတဲ့စစ်ကောင်စီရဲ့လက်ကျင်တပ်အမှတ်9ဟာလက်နက်ကြီးတွေနဲ့ဖိကတ်ခံခဲ့ရပါသေးတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နှဆင်ရမှာပါ။အခုကတော့ချင်းပြည်နယ်သတင်းနဲ့ဆက်ချင်ပါတယ်။ဗလန်းမြို့နယ်မှာစစ်ကောင်စီတပ်ပရိသတ်မိုင်းဆွဲခံရပြီးညှက်တိုက်ခံရတာကြောင့်22ဦးသေဆုံးသွားပါတယ်။ချင်းပြည်နယ်ဖလန်းမြို့မှာဟာခမြို့ကိုရဲကနယ်စစ်အင်အားဖြည့်တင်းမှုထွက်လာတဲ့စစ်ကြောင်းကိုဖလန်းမြို့နယ်အတွင်းပရိသတ်မိုင်းဆွဲပြီးရှင်းနောက်ညှက်တိုက်ခိုက်ခံခဲ့ရတာကြောင့်စစ်ကောင်စီတပ်သား22ဦးသေဆုံးသွားကြောင်းချင်းအမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူစနိုက်ထန်နေကမျက်စိမှောက်ကိုပြောပါတယ်။မတ်လ29ရက်နေ့ညနေပိုင်းအချိန်မှာတလန်ရော်ရွာနဲ့တားရွာကြမှာချင်းပူပေါင်းတပ်ဖွဲ့လက်ဖြောက်တပ်သားတွေကပြစ်ခတ်ခဲ့တာကြောင့်ခုနှစ်ဦးသေဆုံးသွားပါတယ်။ဆက်လက်ပြီးတော့ရင်းနှင်းရှိကသွားတဲ့စစ်ကောင်စီတပ်ဖွဲ့ကိုဗရိတာမိုင်းနဲ့ဖောက်ခွဲခဲ့တာမှာ18ဦးသေဆုံးသွားတယ်လို့သိရပါတယ်။ရင်းနှင်းကိုနောက်ဖက်ခဝေးဝေးမှာထားပြီးတော့ရှိကတပ်ဖွဲ့နဲ့လမ်းဘေးဝဲရာတွေမှာဖြန့်တက်လာတာကိုချင်းပူပေါင်းတပ်ဖွဲ့အနေနဲ့ရှင်းနောက်ညက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့စနိုက်ထန်တွေကပြောပါတယ်။အဲဒီဖြတ်တောက်တိုက်ခိုက်မှုတွေကြောင့်မတ်လ28ရက်နေ့မနေ့အချိန်ထိစစ်ကောင်စီတပ်သားတွေဟာရှေ့ဆက်မတိုးနိုင်သေးပဲနဲ့တလန်းရော်ရွာနဲ့တားရွာကြောင်းဆက်ပြီးတော့ရပ်တန့်နေရဆဲဖြစ်တယ်လို့သိရပါတယ်။တိုက်ခိုက်မှုကိုတော့ချင်းမျိုးသားတပ်မတော် CNA နဲ့ဒေသခံချင်းကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ဟာခါမျိုးကိုတွားရလမ်းမှာလေတိုက်ပွဲတွေဆက်လက်ပြင်းထန်လာဖို့ရှိတယ်လို့ CNA ပြောခွင့်ရသူကပြောပါတယ်။အဲဒီစစ်ကောင်စီတပ်စစ်ကြောင်းဟာမက်ရှလ9ရက်နေ့ကစပြီးတော့စကိုင်းတိုင်းကလေးမျိုးကနေတန်ချက်ကာကား2စီးကုန်တင်မတော်ရင်အစီး30အင်အား200ဝန်းကျင်လောက်နဲ့ချင်းပြည်နယ်ကိုရိတ်ခါနဲ့စစ်အင်အားဖြည့်တင်ဖို့ထွက်လာတာပဲဖြစ်ပါတယ်။အဲဒီစစ်ကြောင်းကိုတော့ကလေးမျိုးနဲ့ဖလန်းမျိုးကြောင်းမက်ရှလ12ရက်နေ့ကနေ19ရက်အတွင်းမိုင်းဆွဲတော့ချုံကိုတိုက်ခိုက်တာတွေလုပ်ခဲ့တာကြောင့်စစ်ကောင်စီတပ်သား18ဦးသေဆုံးပြီးတော့ခဲရံတွေသိမ်းဆည်းရမိခဲ့တယ်လို့ချင်းမျိုးသားကောက်ွေးတပ်ဖွဲ့ CNDF ကထုတ်ပြန်ထားပါတယ်။မက်လ19ရက်နေ့မှာစစ်ကြောင်းဟာဖလန်းမြို့ကိုရောက်လာပြီးမက်လ21ရက်နေ့မှာတော့ဖလန်းမြို့ကနေဟာခါမြို့ကိုဆက်လက်ထွက်ခွာလာချိန်လမ်းတစ်လျှောက်မှာချင်းပူပေါင်းတပ်ဖွဲ့တွေကမိုင်းဆွဲတာဖျက်တောက်တိုက်ခိုက်တာတွေအဆက်မပြတ်လုပ်ဆောင်နေတယ်လို့သိရပါတယ်။အဲဒီစစ်ကောင်စီတပ်စစ်ကြောင်းနဲ့ချင်းတပ်ဖွဲ့တွေကြောင့်တိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဖလန်းနဲ့ဟာခါလမ်းဘေးမှာရှိတဲ့ကြေးရွာတွေကပြည်သူတွေဟာတင်းရှောင်နေကြပါတယ်။KNU နယ်မြေတွေမှာ2023ခုနှစ်အတွင်းလူခွင့်ရေးချိုးဖောက်မှုပုံများလာတဲ့အကြောင်းကိုပြောပြပေးပါမယ်။ကင်မျိုးသားအစည်းအဝေး KNU အုပ်ချုပ်နယ်မြေတွေမှာ2023ခုနှစ်အတွင်းလူခွင့်ရေးချိုးဖောက်ခံရတာတွေပိုများလာတယ်လို့မြန်မာစစ်တပ်ရဲ့စစ်ရာဇဝတ်မှုများကြောင့်ရှင်သန်မှုများပျောက်ဆုံးနေတဲ့လူသားဘဝများအစီရင်ခံစာမှာဖော်ပြထားပါတယ်။အဲ့ဒီအစီရင်ခံစာမိတ်ဆက်ပွဲကိုမတ်လ29ရက်နေ့က KNU တပ်မှခွန်ဖန်ခိုင်မှကျင်းပခြင်းအတွင်း KNU ဘိုစည်းရုံးရေးနဲ့ပြန်ကြားရေးဌာနတာဝန်ရှိသူတွေကပြောကြားခဲ့တာဖြစ်ပါတယ်။လူခွင့်ရေးချိုးဖောက်မှုတွေပုံများလာတာကိုအချက်အလက်ဒေတာတွေပေါ်အခြေခံပြီးတော့တွေ့ရမှာဖြစ်တယ်လို့ KNU ဘိုကော်မတီဝင်ဘဒိုစောလာထွန်းကပြောပါတယ်။
2023ခုနှစ်အတွင်း KNU ရဲ့တက်မဟာ1တက်မဟာ3တက်မဟာ5နဲ့တက်မဟာ6တို့မှာလူခွင့်ချိုးဖောက်မှုအများဆုံးဖြစ်နေတယ်လို့စီယုံရေးနဲ့ပြန်ကြားရေးဌာနကစောတော်မူအေကပြောပါတယ်လက်နက်ကြီးပစ်ခတ်မှုအများဆုံးဆိုရင်တပ်မဟာ1လေကြောင်းတိုက်ခိုက်မှုအများဆုံးကတပ်မဟာ6နဲ့တပ်မဟာ5ပြီးတော့စစ်ကောင်စီရဲ့လူထုကိုအဓိကပစ်မှတ်ထားပြီးတိုက်ခိုက်ခံရတာလူထုနဲ့နေအိမ်တွေမီးရှို့ခံရတာဒေသခံတွေဖမ်းဆီးခံရတာအများဆုံးကတော့တပ်မဟာ3ပါလို့သူကဆက်ပြောခဲ့ပါတယ်မြန်မာစစ်တပ်ရဲ့ရာဇဝတ်မှုတွေကြောင့်ရှင်သန်မှုပျောက်ဆုံးနေသောလူသားများဘဝအစီရင်ခံစာကို KNU ရဲ့စီယုံရေးနဲ့ပြန်ကြားရေးဌာနလူခွင့်ရေးကော်မတီနဲ့သုတေသနနဲ့မှတ်တမ်းဌာနခွဲတို့ကဥပဆောင်ပြုစုပြီးထုတ်ဝေခဲ့တာဖြစ်ပါတယ်အစီရင်ခံစာဟာဆရာနာသိမ်းမှုနှစ်နှစ်တာကာလအတွင်း KNU အုပ်ချုပ်နယ်မြေခုနှစ်ခုမှာစစ်တပ်ကကျူးလွန်ခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတွေစစ်ရာဇဝတ်မှုမြောက်လူသားမျိုးနွယ်မျိုးတုံးတပ်ဖြတ်မှုတွေလှုပ်ဆောင်ခဲ့တဲ့ဖြစ်စဉ်တွေနဲ့မှတ်တမ်းတွေကိုစုစည်းထားတဲ့စာအုပ်ဖြစ်ကြောင်းဆိုပါတယ်။အာဏာသိမ်းပြီးနှစ်နှစ်အတွင်းဒေတာအချက်အလက်တွေကိုစုစည်းရင်းနဲ့ထုတ်လို့ရမယ့်ရက်ကိုကျွန်တော်တို့တိုင်ပင်ကြတဲ့အခါမက်စလာ28ရက်နေ့က KNU ရဲ့နယ်မြေဖြစ်တဲ့မူဒရော့ခိုင်တပ်မဟာ9ကပြည်သူတွေကိုစစ်ကောင်စီတပ်ကလေရင်နဲ့စတင်ပုံကျဲတိုက်ခိုက်ခဲ့တဲ့နေ့ဖြစ်တဲ့အတွက်အဲ့ဒီနေ့မှာစတင်မိတ်ဆက်ခဲ့တာဖြစ်တယ်လို့ဘရိုဆောလာထွန်းကပြောပါတယ်။ပြီးခဲ့တဲ့2021ခုနှစ်မတ်လ28ရက်နေ့မှာ KNU တပ်မဟာ9ဖာပုံခိုင်မှာရှိတဲ့ဒေးဘူးနော်ကြီးပါကိုစစ်ကောင်စီတပ်ကအာဏာသိမ်းပြီးတဲ့နောက်ပထမအဦးဆုံးကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီဘုံကျဲတိုက်ခိုက်မှုကြောင့်ဒေသခံ3ဦးသေဆုံးပြီး9ဦးအပြင်းထန်ဒဏ်ရာရရှိခဲ့ပြီးတော့အဆောက်အဦများစွာပျက်စီးခဲ့ရပါတယ်။အဲ့ဒီတူပဲ2022ခုနှစ်မတ်လ28ရက်နေ့မှာလဲဖာပုံခိုင်လူသောမြို့နယ်ထီလေးကွီးကျေးရွာတွင်နဲ့အထက်တန်းကျောင်းဝင်းဟောင်းအတွင်းကိုလေကြောင်းတိုက်ခိုက်တာတွေလုပ်ခဲ့တာကြောင့်နေအိမ်အချို့ထိခိုက်ပျက်စီးခဲ့ရပါသေးတယ်။ KNU နယ်မြေတွေမှာ2023ခုနှစ်အတွင်းလူခွင့်ရေးချိုးဖောက်ခံရမှုကပုံမှန်များပြလာတဲ့အကြောင်းကိုကိုလင်းထက်ကပြောပြပေးသွားတာပါ။အခုဆက်လက်ပြီးတော့မွန်ပြည်နယ်ကတရင်နဲ့ဆက်ချင်ပါတယ်။ရေတဒါကြီးစစ်စည်းဂိတ်ကိုရေဘလူးအဖွဲ့ကဒရုန်းနဲ့တိုက်ခိုက်ခဲ့တဲ့အကြောင်းမှာမွန်ပြည်နယ်ရေမြို့မှာရှိတဲ့ရေတဒါကြီးစစ်စည်းဂိတ်ကိုရေဘလူးအဖွဲ့ကမတ်လ28ရက်နေ့မနက်ပိုင်းမှာဒရုန်းနဲ့ပုံသီးချတိုက်ခိုက်ခဲ့ကြောင်းအဖွဲ့ကောင်းဆောင်ကမျက်စိမှောက်ပြောပါရတယ်။အဲတိုက်ခိုက်မှုမှာတော့စခန်းအတွင်းပုံသီးချပြီးထိခိုက်သေးဆုံးတာတွေရှိနိုင်ပေမဲ့အသေးစိတ်ကိုတော့မသိရသေးဘူးလို့ဆိုပါရတယ်။တိုက်ခိုက်ခံရအပြီးမှာစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ဆဲချက်ထက်မနေပြစ်ခတ်ခဲ့ကြောင်းရေဘလူးအဖွဲ့ကောင်းဆောင်ကပြောပါရတယ်။လက်နက်ကြီးနဲ့တော့ပြစ်တယ်ရဲဘော်တွေထိခိုက်မှုတော့မရှိဘူး။လက်နက်ကြီးဆဲချက်လောက်တော့ရှိမယ်ဆိုပြီးရေဘလူးအဖွဲ့ကောင်းဆောင်ကဆိုပါရတယ်။မတ်လ28ရက်နေ့ဟာတက်မတော်နေ့ဖြစ်ပြီးတော့ရေတရာကြီးဂိတ်မှာအင်အား60ကျော်ဖြစ်တင်ထားကြောင်းလည်းသိရပါဗျ။ဂိတ်စခန်းအတွင်းမှာတော့ဂျမားတွေတက်ဆင်ထားကြောင်းရေဘလူးဖွဲ့ကဒရုန်းဆုံးရှုံးခဲ့ရကြောင်းနဲ့မော်ပြင်းနယ်တွင်အထူးကကြားတဲ့နေရာတော်တော်များများမှာစစ်ကောင်စီကဂျမားတွေတက်ဆင်ထားနိုင်တာကြောင့်အခြားတော်လိုင်းအဖွဲ့တွေအနေနဲ့ဒရုန်းစစ်ဆင်ရေးတွေကိုသတိထားလုဆောင်ကြဖို့အတွက်ရေဘလူးအဖွဲ့ကောင်းဆောင်ကသတိပေးထားပါဗျ။မရှင်နာရှိရဲ့နေကလည်းအဲ့ဒီရေတားကြီးဂိတ်ကိုရေဘလူးအဖွဲ့ကဒရုန်းနဲ့ပုံသေးချတိုက်ခိုက်ခဲ့ပါသေးတယ်။ဒါအပြင်ပြီးခဲ့တဲ့ February 19ရက်နေ့ကရေဘလူးအဖွဲ့ဟာရေတားကြီးဂိတ်ကိုတွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီတပ်သား15ဦးထပ်မံနေတေဆုံးခဲ့ကြောင်းအဖွဲ့ကောင်ဆောင်ကဆိုပါတယ်။ရေတားကြီးဂိတ်ဟာရေဘလူးအဖွဲ့အပါအဝင်ရေမြို့နယ်မှာရှိတဲ့အခြားတော်လှန်အဖွဲ့တွေနဲ့တိုက်ခိုက်ကြတာကိုမကြာခဏခံနေရတဲ့စစ်စေးဂိတ်တစ်ခုဖြစ်ပြီးတော့လုံခြုံရေးတွန်းမြင့်ထားတဲ့ခြေကနေထပ်မံတိုက်ခိုက်ခံရတာပဲဖြစ်ပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းသတင်းတော်တွေနဲ့အပတ်စဉ်ကဏ္ဍတွေကိုနှาศင်ချဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကတင်ဆက်ပေးသွားမှာပါဂျပန်အစိုးရကမိမိတို့နိုင်ငံသားတအူးကိုပြန်လွတ်ပေးဖို့ပေကျင်းကိုတောင်းဆိုလိုက်ပြီးတဲ့နောက်မှာတူလီယိုလုံမှုတန်တရားနဲ့ဂျပန်အမျိုးသားတအူးကိုဖမ်းဆီးထားကြောင်းတရုတ်အစိုးရကမတ်လ28ရက်နေ့မှာဝန်ခံပြောကြားလိုက်ပါတယ်။သက်ဆိုင်ရာတရုတ်အာဏာပိုင်တွေကဒီလာထဲမှာဂျပန်နိုင်ငံသားတအူးကိုတရားဥပဒေနဲ့အညီရာဇဝတ်မှုဆိုင်ရာအရေးယူမှုတွေပြုလုပ်ခဲ့တယ်လို့တရုတ်နိုင်ငံသားရေးဌာနပြောခွင့်ရမာအိုနိုင်ကပုံမှန်သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒီဂျပန်နိုင်ငံသားဟာတရုတ်ပြည်သူသမ္မတနိုင်ငံရဲ့တူလီယိုစန့်ကျင်ရေးဥပဒေကိုချိုးဖောက်ပြီးလှုပ်ရှားမှုတွေမှာပါဝင်ပတ်သက်နေတယ်လို့တန်တရားဖြစ်เสียရှိကြောင်းသူမကဆိုပါတယ်။တရုတ်နိုင်ငံဟာတရားဥပဒေစိုးမိုးတဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးတရုတ်နိုင်ငံအတွင်းမှာနေထိုင်တဲ့နိုင်ငံသားအားလုံးဟာတရုတ်နိုင်ငံရဲ့ဥပဒေတွေကိုလိုက်နာရမှာဖြစ်တယ်လို့ပြစ်မှုကျူးလွန်သူတွေကိုလည်းဥပဒေနဲ့အညီအရေးယူသွားမှာပါလို့သူမကဆက်ပြောပါတယ်။
Japan Asoya Pyoye Sogun Shidu, Hirokazu Matsunoga, Dilarema, Adan Azejo, Japan Yoda Dugo, Deonanga, Pansy Tene Tarelo, Bejema Shide, Japan Tayonga, Jongja Jong, Trenda Dugo, Tenela Nega, Joja Gabari. Israel Wenjijo, Benjamin Nathan Yahuye, Temare Leyaye Soyaha, Kawe Wenjigo, Yaruga Tobebina, Mashlan Nasakonia Danela Nema, a tweet with the Beijing Yen Sangayabari, Jubian Piale, Sisango Sangan Tabo, Tabora Quelogere, Kawe Wenjigo, Yaruga Tobebi, Naudiama, Nathan Yahuga, Nangango, Mengon Piobo, Sisan Tabeme, Tamda Isa Hezoga, Mengon Piojagebi, Jubian Piale, Don Abemugo, Chechen Yetambo, Taitongabari. Israel media rega, Nathan Yahuha, Pubian Piale Yegani, Kedan Naupian Sotabwe Shijao, Kaman Tajabi, Diae Wenji, Yaye Living Aro, Ubri Buene Pedabi, Wenjijo Nathan Yahuye, Balu Sompia Chagomoso, Lekama Chijam Jojagebari. Israel take that load matamaga, Jigega, Diasi, Anago Apio Zebi, Israel Nanga, Democracy go change our move, Labong Yazwa, Shongchanire, a soba pubian Piale Edwa, a two with the Beji Senwejabo, Tanela Niga, Tauso Gebari, Tamda Hezogaro, Israel Pidure, Silo Nino Mudwa, Ubri Puye, Longans and go Chechen Yadambo, Tauso Barilo, Tokian Jama Popia Tabari. Piace Momelo Sigansang Pioniraha, Anasa Tingregalo, Kian you Pioisu when she do, Brosa Toniga Topian Piosu Libari. And Eugenia PDF to go Kuninire, Taina Tolenta Puerigo, Pepia Tada Yi Yumelo, Anadin Gansang Mianga, Meslan Sakonianima Piojali da Pibari, Elo Piojage Bima, Kian you Piogwin Apogo, Kian Muda Mediane Twisonama, Piane Topiangera Pibari. Bruce Doniga, Game Muda Mediago, Kulube Pizagera Pibari. You are a catchy moment for them. Sabiran and the Unir of Yona, Uguan and the Nitila that met Dolan Kukan and Nita, Yojan Momentum Growth or Agola Vashiba. PDF to go to the Jojo Kuni Niraha, Padure Surago Lurenti Jang, Kulu Pyojaraga, Padugo Udi Nirale Surati Jang, Bruce Doniga Sapiobari. ที่ทางเรือดีมาเนี่ยแหละทางมันก็ดีไปดีเลยบริโภคบริโภคเนี่ยที่เราดูแลได้สักทีเนี่ยที่เชื่อตลาดมันรู้ว่าเช่นอะไรจะเอาไม่ใช่หรอแต่เราต้องปล่อยสิ่งอะไรเช่นนี้เลยสิแต่เอาไปก็มันจะเนี่ยว่าเปลี่ยนแปลงจะเอาไม่ใช่หรอส่วนเราใช้เงินเปล่าไปแล้วเราไปเอาเงินในเรื่องวิทยาศาสตร์เราหรือมันจะรู้เนี่ยดูรู้เนี่ยโอเคแล้วทุกเช้าเนี่ยเปลี่ยนมาเลยดูอะไรเราคิดหาไปชอบหรือเปล่ามันดีมากเลยอะไรตัวเราเทเลอร์ ပြည်သူလူထုကိုဖမ်းဆီးတပ်ဖြတ်ညှဉ်းပန်းနေတဲ့အဖွဲ့အစည်းကိုဘလို့ယုံကြည်မှုနဲ့ပြန်လည်တည်ဆောက်ရမလဲလို့လဲဘရိုဆော့တော်နီကမိကုန်ထုတ်ခဲ့ပါတယ်။စေုပ်ချုပ်ရေးထုတ်ပြန်ထားတဲ့နေရာဒီမှာထိန်းချုပ်နိုင်တာရှိမရှိဆိုတာဟာတိုက်ပွဲဖြစ်ပွားမှုကအဖြစ်ဖြစ်ကြောင်းအာနာသိန်းစာကလေးကကယန်ယူထိန်းချုပ်နေမိတယ်မှာတိုက်ပွဲပေါင်း 8000ကျော်ဖြစ်ပွားခဲ့ပြီးကြောင်းဘရိုဆော့တော်နီကပြောပါတယ်။လူထုကိုအကြောက်တရားရှိလာဖို့စစ်ကောင်စီကရက်စက်တဲ့နီလန်ပေါင်းစုံကိုအသုံးပြုနေပြီးလူတွေကိုခေါင်းဖြတ်သက် တိုင်းမှာချိတ်ဆွဲတာတွေနဲ့အစုလိုက်အပြုံလိုက်တက်ဖြတ်တာတွေကိုကျူးလွန်နေကြောင်းလဲ အဲဇင်းနဲ့နေထိုင်သူအိမ်နောက်စုရဲ့အနေနဲ့တော့အိမ်နောက်စုအတွင်းမှာရှိတဲ့မိသားစုဦးရီအလိုက်လေးလမ်းမှာ၆လမှာအရွယ်ရှိတဲ့ရောင်စုံဓာတ်ပုံဓာတ်ပုံကိုပါပို့တွဲတင်ပြဖို့တောင်းခံလာတာပဲဖြစ်ပါတယ်။တကုတ်မြို့တက်မြောက်ပိုင်းမြို့နယ်အုပ်ချုပ်ရေးပိုင်းနေနေဆက်သူတို့ကအခုလိုပဲပြောပါတယ်။အဲဇင်းတို့အရင်ကတော့ဓာမျိုးညွှန်ကြားထားတာမရှိပါဘူး။အခုနေ့မလပိုင်းကနေစပြီးအဲဇင်းလ
ည်းလှုပ်ဖို့စော်ဩထားတာမျိုးတွေရှိနေပါတယ်ဒါ့အပြင်အစင်းတန်ကြားထားတာမှာအလူကံဘုံတွေချထားပြီးတော့အလူငွေထည့်ဝင်ဖို့နဲ့စားအုပ်ချက်လောက်ဆောင်တွေကိုတော့ကျပ်ငွေ2000ကနေ3000ချက်အထိတောင်းယူနေတယ်လို့တာရီတားမျိုးနယ်နဲ့ဒေါ်ဘုံမျိုးနယ်အတွင်းမှာနေထိုင်နေသူတွေကဆိုပါတယ်
အဲ့ချင်းစာကိုဂုံသွားတော့အတိတ်လုတ်တဲ့နေရာမှာ2000တောင်းနေဗျာ။စာအုပ်တက်မဟုတ်သေးပဲအဟောင်းနဲ့တိုင်လဲအလှူကန်ထည့်နေရတယ်။နေရာကြက်ကနေ900ဒီဖုန်းနဲ့ထည့်သွားကြတာပဲ။ဒီကရရတဲ့ငွေနဲ့စာအုပ်တက်ရရင်တော့အဆင်ပြေတဲ့ဟာကိုရအောင်တောင်းသေးတယ်။မလွယ်ပါဘူးဗျာ။ပြီးနေရတာပဲပေါ့။ မက်ရှလာနဆက်ကွန်ရဲ့နေမတိုင်ခင်အစောပိုင်းကမြောက်တကုန်းတာဂေတာနဲ့ဒေါ်ဘုံမြို့နယ်တွင်မှာရက်ကွက်တွေအလိုက်တအိမ်တက်တအိမ်စင်းအဲစင်းစစ်စီးတာတွေရှိခဲ့ပြီးတော့အဲစင်းမတိုင်မီသူတွေရဲချော်နေတဲ့အဲမတန်တွေတွေ့ရင်ကြက်ငွေ1000ကနေတသိန်းအထိဒဏ်ကြီးပေးဆောင်နေရတာဖြစ်ပါတယ်။အာနာသိမ်းပြီးတဲ့နောက်စစ်ကောင်စီကောင်းဆောင်မင်းအောင်လိုင်ကဖွဲ့စည်းပုံအခြေခံဥပဒေပုံမှန်430ကို
ပြည်ထောင်စုကိုတန်ဆာပေးပါတော့မယ်ကျွန်တော်လင်းထပ်ပါမိင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကြပါစေလို့ပို့ရိတ်တန်ဝေကိုပေးဆောင်ရမှာဖြစ်ပြီးတော့ပေးဆောင်မှုပြက်ကွက်ရင်လည်းထောက်နဲ့ခွန်ရက်ထပ်မပို့တဲ့ပြည်ထောင်ကိုသက်ဆိုင်ရာတရားရုံးကချမှတ်ရမယ်လို့2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကပြင်ဆင်ထုတ်ပြန်ခဲ့တဲ့စတုဒ္ဒ
ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ။ပြည်တွင်းသတင်းလော်ရီကိုနားဆင်ကြကြရတာပါ။အပစင်ခဏတွေကိုလည်းဆက်လက်ထုတ်လွှင့်ပေးသွားမှာပါ။အခုဆက်လက်ပြီးတော့စီးပွားရေးသတင်းတွေကိုမရွှေကြီးကပြပြပေးပါမယ်။ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်ရှင်။နှွေဦးတော်လှန်ရေးအတွက်ထောက်ပံ့ရန်ပုံငွေတိုးမြင့်လှုပ်ဆောင်မှုတောင်ကိုရီးယားအခြေစိုက်အဖွဲ့အစည်းတွေနဲ့အန်ယူဂျီအစိုးရကိုယ်စားလှယ်ရုံးတို့ဆွေးနွေးခဲ့ကြကြောင်းသိရပါဗါတယ်။တောင်ကိုရီးယားအင်ချိုမြို့မှာအန်ယူဂျီကိုယ်စားလှယ်ရုံးနဲ့ကိုရီးယားအခြေစိုက်အဖွဲ့အစည်းတွေတွေ့ဆုံခဲ့ရာဆီယနာရှင်စနစ်အဆုံးသတ်ပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်နိုင်ရေးနိုင်ငံရေးရည်မှန်းချက်ကိုမမိန်မတုတ်ဆောင်ရွက်ရန်အန်ယူဂျီအစိုးရကိုထောက်ခံထောက်ပံ့သွားရန်သဘောတူခဲ့ကြောင်းကိုယ်စားလှယ်ရုံးကထုတ်ပြန်ထားပါတယ်။အထက်ပါတွေ့ဆုံဆွေးနွေးပွဲကိုအန်ယူဂျီနိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ကအွန်လိုင်းကနေနှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးတွေ့ဆုံမှုကနေတဆင့်တော်လှန်ရေးရဲ့နောက်တဆင့်ကိုမြင့်တင်ဖို့ကောင်းမွန်တဲ့ဆွေးနွေးချက်တွေကောင်းမွန်တဲ့အကျိုးရလဒ်တွေရရှိစေဖို့ဆွေးနွေးခဲ့ကြောင်းသိရပါတယ်။ဘုံရံသူဖြစ်တဲ့ဆရာနာရှင်ကိုရောဆရာနာရှင်စနစ်ကိုရောမိသည့်အာနာရှင်စနစ်ကိုမှပြန်မပေါ်ပေါက်ရေးအတွက်တော်လန်ရစ်တိုက်ပွဲဝင်ကြတဲ့အခါမှာမတူကွဲပြားတဲ့အင်အားစုတွေကြားထဲကပူးပေါင်းဆောင်ရွက်မှုတွေနားလည်မှုတွေညှိနှိုင်းဆွေးနွေးမှုတွေဝေဖန်သုံးသပ်အကြံပြုမှုတွေကအင်မတန်မှတန်ဖိုးရှိပါတယ်။မရှိမဖြစ်လဲလိုအပ်တာဖြစ်ပါတယ်လို့ဝင်းကြီးဒေါ်စင်မအောင်ကပြောပါတယ်။ယခုတွေ့ဆုံပွဲဆုံးဖြတ်ချက်တွေအဖြစ်ကိုရီးယားနိုင်ငံဆိုင်ရာအန်ယူဂျီကိုယ်စားလှယ်ရုံးအတွက်တော်လန်ရေးအဖွဲ့အစည်းတွေရဲ့လာစဉ်ထောက်ပံ့ငွေစနစ်ထူထောင်ရန်တော်လန်ရေးထောက်ပံ့ရန်ပုံငွေဆိုင်ရာမဟာဗျူဟာတရက်ရေးဆွဲရန်ကိုယ်စားလှယ်ရုံးကနေဦးဆောင်ပြီးအားလုံးပါဝင်နိုင်မယ့်ရန်ပုံငွေရှာဖွေခြင်းပါရန်အဖွဲ့အစည်းများအားလုံးပါဝင်တဲ့ network တစ်ခုထူထောင်ရန်တို့ကိုသဘောတူချမှတ်ခဲ့ကြောင်းသိရပါဗျ။ဒါအပြင်လက်ရှိနိုင်ငံရေးအခြေအနေလှုပ်ရှားမှုတွေနဲ့သက်ဆိုင်တဲ့အာသာချက်အားနည်းချက်ဝေဖန်ချက်အကြံပြုချက်ဈာကာလဆိုင်ရာလုပ်ငန်းများမှာပူးပေါင်းပါဝင်အားဖြည့်နိုင်မဲ့အဆိုပြုချက်တွေကိုတက်ရောက်လာတဲ့အဖွဲ့ကိုယ်စားလှယ်တွေကဆွေးနွေးခဲ့ကြကြောင်းကိုယ်စားလှယ်ရုံးကထုတ်ပြန်ထားပါတယ်။အာဏာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားဟာ One Day Challenge လှုပ်ရှားမှုရန်ပုံငွေတွေအနက်ကအမျိုးသားညီညွတ်ရေးအစိုးရ NUG ကိုလအစဉ် American Dollar တသိန်းနဲ့ညီမျှတဲ့ဝမ်ငွေကိုထောက်ပံ့ခဲ့ရာပြီးခဲ့တဲ့ February 23ရက်နေ့အထိစုစုပေါင်းဒေါ်လာ1.5တန်ပေးပို့ခဲ့ပြီးဖြစ်ကြောင်းသိရပါဗယ်ထိုင်းဆိုရအနေနဲ့မြန်မာပါဝင်လာအိုကမ်ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့ကရွှေပြောင်းလုပ်သားများအားထပ်မံခေါ်ယူဖို့စီစဉ်နေကြောင်းထိုင်းနိုင်ငံရှိမြန်မာရွှေပြောင်းလုပ်သားအရေးကူညီဆောင်ရွက်ပေးနေသူတွေကပြောပါဗယ်မတ်လ20ရက်နေ့ကကျင်းပတဲ့ထိုင်းလုံတမရေးရဝင်ကြီးရဲ့အစည်းအဝေးမှာထိုကိစ္စနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြခြင်းဖြစ်ကြောင်းရွှေပြောင်းလုပ်သားတွေခေါ်ယူမှုစီစဉ်ရမှာမိသည့်နီးလန်းနဲ့ခေါ်ယူမယ်ဆိုသည့်အားထုတ်ပြန်ထားခြင်းမရှိသေးကြောင်းမြန်မာရွှေပြောင်းအလုပ်သမားရဲ့ကူညီဆောင်ရွက်ပေးနေသူတွေကပြောပါရယ်လက်ရှိမှာထိုင်းနိုင်ငံမှာကုန်ထုတ်လုပ်မှုလုပ်ငန်းများစောက်လုပ်ရေးလုပ်ငန်းများအစားရှိတဲ့လုပ်ငန်းခွင်တွေမှာလုပ်သားလိုအပ်ချက်များရှိနေကြောင်း
ဒါကြောင့်လက်ရှိမှာထိုင်းနိုင်ငံဘက်ကရွှေပြောင်းလုပ်သားများခေါ်ယူဖို့စီစဉ်ရမှာတရားမွေများအားဗတ်ပန်းရောင်ကထပ်မံထုတ်ပေးကဆောင်ရွက်မယ်ဆိုပါကမြန်မာရွှေပြောင်းလုပ်သားများအတွက်ကောင်းမွန်ကြောင်းမြန်မာရွှေပြောင်းလုပ်သားအရေးကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။ထိုင်းဆိုရအနေနဲ့ပြီးခဲ့တဲ့2022ခုနှစ်မှာထိုင်းနိုင်ငံအတွင်းသို့ရောက်ရှိလုပ်ကိုင်နေတဲ့တရားမွေရွှေပြောင်းလုပ်သားများအားယာယီအလုပ်သမားလက်မှတ်ဗတ်ပန်းရောင်ကထုတ်ပေးခြင်းအစီအစဉ်ဆောင်ရွက်ပေးခဲ့ပြီးလူဦးရေ9သိန်းခန့်ထုတ်ပေးခဲ့ကြောင်းလည်းသိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပါစေရှင်။အခုဆက်လက်ပြီးတော့ဒီကနေ့ညနေထိနောက်ဆုံးရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီစီနဲ့စောင်းစီစီတွေကိုမမေသူကစူးစီးတင်ဆက်ပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စဉ်2100ကျပ်ပြပရောက်လုံသားလာစာနှုံ2880ကျန်းပြင်ပပေါင်စင်2865ကျန်းစင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်စီ1594ကျန်းပြပရောက်လုံသားလာစာနှုံ2163ကျန်းပြင်ပပေါင်စင်2165ကျန်းဥရောပဒရူရိုကိုစစ်ကောင်စီတတ်မှတ်စီ2251.8ကျန်းပြပရောင်လုံသားလာစာနှုံ3123ကျန်းပြင်ပပေါင်စင်3080ကျန်းထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စီ 61.49 ကျန်းပြင်ပပေါင်စင်84.5ကျန်းမလေးရှားဒရင်ဂစ်ကိုစစ်ကောင်စီတက်မှတ်စီ 483.99 ကျန်းပြင်ပပေါင်စင်660ကျပ်ပေါင်စင်ရှိပါတယ်ပေါ်ပြပါငွေဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစစ်ကောင်စီတက်မှတ်စီ233,300ကျပ်၊ရွှေကုန်တင်အတင်းတက်မှတ်စီ233,300ကျပ်၊ပြင်ပပေါက်စီ296,400ကျပ်15ပိတ်ရီတစ်ချပ်သားကိုစစ်ကောင်စီတက်မှတ်စီ213,533ကျန်းရွှေကုန်တဲ့အတင်းတက်မှတ်စီ213,533ကျန်းပြင်ပပေါက်စီ296,250ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစီနှုန်းတွေကတော့ဒီဇယ်တလီတာကို2055ကျပ်ပရီမီယံဒီဇယ်တလီတာကို2135ကျပ်အောက်တိန်92တလီတာကို2105ကျပ်အောက်တိန်95တလီတာကို2195ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီစီနှုံးတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်စီ4,900ကျပ်ပြင်ပပေါက်ဈေးမှာတော့8,000ကျပ်ကနေ10,000ဝန်းကျင်ကြားပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်ကိုနှာစင်ကြားမှာပါငြိမ်းချမ်းရေးနဲ့ဒီမိုကရေစီကိုပါဇက်ကမချတမ်းပြောနေတဲ့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကမြန်မာစစ်တပ်ဟာငြိမ်းချမ်းရေးကိုအလိုလားဆုံးအဖွဲ့စည်းလို့ဖက်စစ်တော်လှန်ရေးနေ့ဖြစ်တဲ့မတ်လ29ရက်နေ့စီရေးပြအခမ်းအနားမေကွန်မှာထည့်သွင်းပြောဆိုလိုက်ပါတယ်။ဒါအပြင်သူကဒီမိုကရေစီကိုအကြမ်းဖက်နီးလမ်းနဲ့မရနိုင်ကြောင်းနဲ့ NUG PDF နဲ့ပံပိုးပေးသူ EAO တိုင်းရင်းသားလက်နက်ကိုင်တွေကိုပြက်ပြက်သားသားအရေးယူသွားမယ်လို့သူကပြောပါတယ်။သူမိကုန်းထဲမှာ NUG နဲ့ PDF တို့ရဲ့တိုက်ခိုက်မှုတွေကိုလုံးဝရပ်ဆိုင်းသွားအောင်ဆောင်ရွက်ဖို့လိုတယ်ဆိုတာလည်းပါဝင်ပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုငြိမ်းချမ်းရေးဆွေးနွေးပွဲလာဖို့တကားဖွင့်ထားကြောင်းနဲ့နိုင်ငံအတိုင်းဝိုင်းအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ခိုင်မာစွာရှောင်လန်းနိုင်ဖို့အပြုသဘောနဲ့ပူးပေါင်းဆောင်ရွက်တင်တယ်လို့လည်းအကြမ်းဖက်စစ်ကောင်ဆောင်ကဆိုပါတယ်။ဒီမိုကရေစီပေါ်မှာသဘောထားကွဲလွဲမှုကြောင့်လှုပ်ဆောင်လာတဲ့အကြမ်းဖက်တိုက်ခိုက်မှုကိုဘယ်နိုင်ငံအစိုးရမှခွင့်ပြုမှာမဟုတ်တဲ့အပြင်ဒီမိုကရေစီကိုအကြမ်းဖက်နီးလမ်းနဲ့မရနိုင်ဘူးလို့လည်းသူကပြောပါသေးတယ်။
ပြည်သူတွေပေါ်မှာနီလန်းမျိုးစုံနဲ့အကြမ်းဖက်နေတဲ့စစ်ကောင်စီအနေနဲ့ငြိမ်းချမ်းရေးကိုအလိုလားဆုံးဖွဲ့စည်းဖြစ်တယ်လို့ပြောလိုက်တာကလူရဲစရာဖြစ်နေပါတယ်စစ်ကောင်စီကတော်လှန်ရေးနဲ့ကျင်းပနေချိန်မှာ PDF နဲ့မဟာမိတ်တိုင်းသားလက်နက်ကိုင်အဖွဲ့တွေကစစ်ကောင်စီစခန်းတွေကိုပြင်းပြင်းထန်ထန်တိုက်ခိုက်နေပြီးစစ်ကောင်စီတပ်တွေကလည်းပြည်သူတွေကိုလေကြောင်းသုံးတိုက်ခိုက်တာတွေလှုပ်ဆောင်နေတုန်းပါပဲစစ်ကောင်စီဟာတိုင်းသားလက်နက်ကိုင်တွေနဲ့ NUG PDF တို့ပူးပေါင်းနေတာကိုခွဲထုတ်ချင်ပုံရပါတယ်မဟာမိတ်တိုင်းသားလက်နက်ကိုင်တွေသာစစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုလက်ခံလိုက်မယ်ဆိုရင် NUG နဲ့ PDF ကိုစစ်ကောင်စီဘက်ကအလွယ်တကူရှင်းလင်းလို့ရနိုင်သွားမှာဖြစ်ပါတယ်။ဒါပေမဲ့ကရင်၊ကယားချင်းနဲ့ကချင်တိုင်းသားလက်နက်ကိုင်တွေကသူတို့ဒေသတွေမှာစစ်ကောင်စီတပ်တွေကိုဒေသကာကွယ်တပ်တွေနဲ့ပူးပေါင်းပြီးစစ်စင်ရေးတွေတစ်ခုပြီးတစ်ခုလုပ်နေသလိုစစ်ကောင်စီနဲ့ဆွေးနွေးဖို့လည်းလုံးဝအစီအစဉ်ရှိမနေပါဘူး။KNU ပြောခွင့်ရပုဂ္ဂိုလ်ဘရိုစော့တော်နီကစစ်ကောင်းဆောင်အနေနဲ့အခုလိုစကားတွေကိုအာနာသိန်းစာကလေးကပြောခဲ့တာဖြစ်ပြီးအခုအာနာသိန်းနှစ်နှစ်ကြာတဲ့အထိခုခံတော်လှန်စစ်တွေရော့ကျမသွားတဲ့အပြင်ပို့ပြီးတောင်အားပိုကောင်းလာတယ်လို့စစ်ကောင်းဆောင်ရဲ့မိကွန်းအပြီးမှာမီဒီယာတွေကတဆင့်တုတ်ပြန်ပြောဆိုလိုက်ပါတယ်။ပြည်သူလူထုကိုဖမ်းဆီးတပ်ဖြတ်ညှဉ်းပန်းနေတဲ့စစ်ကောင်းစီကိုဘလို့ယုံကြည်မှုနဲ့ပြန်လည်တည်ဆောက်ရမလဲလို့လည်းဘရိုစော့တော်နီကမိကွန်းထုတ်ပါတယ်။ရှိခဲ့မှုတဲ့ဂရီတိုင်းတခါမှမတည်ခဲ့တဲ့အတွက်ဒီနေ့ဒီကာလမှာ policy ရှိထားတဲ့အတိုင်းနိုင်ငံကြီးထဲမှာစစ်တပ်ဘတော်မှမရှိစေရဘူးဆိုတဲ့မူကိုပဲကင်ဆွဲထားမယ်လို့သူကဆက်ပြောပါတယ်စစ်တပ်အနေနဲ့တိုင်းသားလက်နက်ကိုင်တွေရဲ့နေရာတွေကိုထိန်းချုပ်ထားနိုင်လားမထားနိုင်ဘူးလားဆိုတာကိုတော့ KNU ထိန်းချုပ်နေမိတွေမှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲပေါင်း 8,000 ကျော်ကိုကြည့်တာနဲ့သိနိုင်တယ်လို့လည်းဘရိုစော့တော်နီကဆိုပါတယ်မနေ့ကစစ်ကောင်စီခေါင်းဆောင်ကငြိမ်းချမ်းရေးအတွက်တိုင်းသားလက်နက်ကိုင်တွေကိုတကားဖွင့်ထားတယ်လို့ပြောပြီးဒီကနေ့မနက်မှာပဲ KNU တပ်မ9နှင့်မြေဖာပွန်ခရိုင်ရဲ့မဲခါထစစ်ကောင်စီတပ်စခန်းကို KNL တပ်မ9ပူးပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီရဲ့စခန်းကုန်းနှကုန်းလုံးကိုရခဲ့တယ်လို့ KNU သတင်းရင်းမြစ်တွေကဆိုပါတယ်စခန်းသိမ်းတိုက်ပွဲပြီးမှစစ်ကောင်စီတပ်တွေဘက်ကတိုက်လေယာဉ်တွေပြန်ဝင်လာတဲ့အတွက်ဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်ပြည်သူတွေပေါ်အကြမ်းဖက်မှုမှာကြုံဝင်နေပေမဲ့ငြိမ်းချမ်းရေးနဲ့ဒီမိုကရေစီကိုဗဇက်ကမချတမ်းအခမ်းအနားတိုင်းရဲ့မိကွန်းတွေမှာထည့်သွင်းပြောဆိုနေတဲ့စစ်ကောင်စီအနေနဲ့အပြောတတ်တဲ့နိုင်ငံတကာရဲ့ထတ်တိုးတံခတ်ပိတ်ဆို့မှုတွေအရေးယူမှုတွေရော့ကျသွားဖို့ရာမဖြစ်နိုင်ဘူးလို့ဖော်ပြပေးလိုက်ရပါတယ်ခင်ဗျာဆက်လက်ပြီးတော့အပတ်စဉ်တက်ဆက်ပေးနေတဲ့မဲရွှေမူရဲ့လင်းညွတ်တဲ့အစီအစဉ်ဖြစ်ပြီးတနက်ပြောင်းဝအောက်ကဇော်မွားပန်းတွေဆိုရဲခေါင်းစဉ်နဲ့မဲရွှေမူရဲ့ဆောင်းပါးကိုကိုယ်တိုင်ဖတ်ပြမှာပဲဖြစ်ပါတယ်။နားဆင်ပါရှင်။မင်္ဂလာပါရှင်။ကျမဒီနေ့ဖတ်ပြမယ့်ဆောင်းပါးလေးရဲ့နာမည်ကတော့တင်နက်ပြောင်းဝကဇော်မွားပန်းကြီးဆိုတဲ့ကောင်းစဉ်လေးဖြစ်ပါတယ်သူတို့လည်းမြမပြည်သူတွေလိုခံစားခဲ့ရတယ်သူတို့နိုင်ငံကိုသူတို့စစ်တပ်ကပဲအာဏာသိမ်းပြစ်လိုက်တာမို့အင်းဒီစစ်အာဏာသိမ်းနေဆိုတာအသေးစားတစ်ခုတော့မဟုတ်ပါဘူးပေါ်တူဂီယာ48နှစ်အကြာအာဏာရှင်စနစ်အောင်မှာနေခဲ့ရတယ်1984မှာအစိုးရကသူတို့ကိုဒီမိုကရေစီပေးမယ်တဲ့ဒါပေမဲ့အစိုးရကဒီမိုကရေစီအစားဗီဒီယိုထဲမှာလူကြိုက်များတဲ့သတင်းလေးတစ်ခုပြန့်လွင်လာခဲ့တယ်အဲ့ဒါအစပဲချိန်က1984ခုနှစ်ဧပြီလ24ရက်ည 10:55 မိနစ်ဗီဒီယိုထဲမှာအဲ့ဒီတခြင်းလေးတွေဟာအဲ့ဒီတခြင်းလေးဟာစစ်ကောင်းဆောင်တွေကနိုင်ငံတော်မှာရှိတဲ့သူတို့ရဲ့အဖွဲ့တွေကိုတပြိုင်နဲ့အာဏာသိမ်းဖို့အချင်းချင်းအချက်ပေးလိုက်တဲ့သင်္ကေတပဲတခြင်းလေးရဲ့အဓိပ္ပာယ်ကမင်းနဲ့အတူ9မိနစ်ရှိနေပြီတဲ့သူတို့ကအလားအချင်းချင်းအချက်ပေးလိုက်တာပဲတက်တီသွားဖို့အစဉ်စဉ်ဖြစ်နေပြီတဲ့ဒ
ီကိစ္စကိုပြည်သူတွေဘာမှမသိရှာကြဘူး။နောက်တစ်နေ့1984ခုနှစ်ဧပြီလ25ရက်နေ့မှာဗိုလ်ချုပ်စပင်နိုလာကအာဏာသိမ်းပစ်လိုက်တယ်။နိုင်ငံကြီးဟာတိတ်ဆိတ်သွားတယ်။ယထားတွေကားတွေပေါ်မှာကအစလူအုပ်ကြီးတွေတိတ်ဆိတ်ခြောက်ခြားနေကြတယ်။အာဏာရှင်ခင်မှာတခုတည်းသောလုံခြုံတဲ့သိပညာပေးနီလန်းကပြည်သူတွေကိုစာဖတ်ခိုင်းတာပဲ။ Portuguese and the Future ဆိုတဲ့စာအုပ်ဟာ Portuguese ပြည်သူတွေကိုစစ်အာဏာရှင်လက်အောက်ကဘာကြောင့်ရုန်းထွက်ရမယ်ဆိုတာကိုအသိပေးခဲ့တယ်။1984ခုနှစ်မေလ1ရက်နေ့လူပေါင်းတသိန်းဟာလစ်ဇဘွန်မြို့ကိုဖြတ်ပြီးချီတက်ဆန္ဒပြခဲ့ကြတယ်။အဲ့ဒီတုန်းကအာနာသိမ့်ပြီးရတရပတ်ပဲရှိနေတယ်။သူတို့လည်းကျမတို့မြန်မာတွေလိုပဲလမ်းတွေပေါ်မှာတကယ့်ကိုစိတ်အားတက်စရာစီစီလုံးလုံးနဲ့ဆန္ဒပြခဲ့ကြတယ်။ဒါပေမဲ့သူတို့ကထူးကြတယ်လစ်ဇဘွန်မြို့လေဘူတာနာမှာယထာတန်လန်းရှိတယ်။အဲ့ဒီယထာတန်လန်းတလျှောက်ပြုံးပြနေတဲ့စစ်သားတွေတင်ကားတွေကတနက်ကင်စစ်သားတွေဟာပြည်သူတွေနဲ့အတူတသားတည်းပါခဲ့တာပဲစစ်သားတွေဟာပြည်သူဘက်ကပါခဲ့တယ်စစ်သားတွေအရာရှိငယ်တွေဘိုးကြီးတွေအရာရှိတွေလမ်းပေါ်မှာအများကြီးပဲထောင်းနဲ့တောင်းနဲ့ချီတယ်အဲ့ဒီအဖွဲ့ကို MFA အဖွဲ့လို့ခေါ်တယ်MFA အဖွဲ့ဆိုတာစစ်အစိုးရကိုစန့်ကျင်တဲ့ကျမတို့ညီမဆိုရင်ဖျဲသီးတွေပေါ့သူတို့ရဲ့လက်နက်ကိုင်ဆန္ဒပြလှုပ်ရှားမှုပဲအဲ့ဒီအချိန်မှာပေါ်တူဂီနိုင်ငံမှာဇော်မွားပန်းတွေအရန်ပေါ်တဲ့အချိန်ပေါ့ပြည်သူတွေဟာဇော်မွားပန်းတွေကိုယူပြီးစစ်သားတွေစီပေးကြတယ်စစ်သားတွေကလည်းသူတို့ရဲ့ rifle တနက်တွေမှာဇော်မွားပန်းတွေတပွင့်စီစိုက်ထည့်ပြီးပြုံးနေခဲ့ကြတယ်။ပေါ်တူဂီစစ်သားငယ်2ယောက်ကြားမှာ6နှစ်သားအရွယ်ကလေးလေးနဲ့ဓာတ်ပုံတွဲရိုက်ထားတဲ့ဓာတ်ပုံဆိုရင်တင်းထဲမှာနာမည်ကြီးမှကြီးပဲ။ဒါကြောင့်အဲ့ဒီဒေါ်လာရေးကိုကာနီရှင်ဒေါ်လာရေးလို့ခေါ်တယ်။အဲ့ဒီတုန်းကဇော်မွားပန်းတွေဟာလစ်ဇဘွန်မြို့ရဲ့ဟိုနေရာမှာဒီနေရာမှာပြန်ကျင်းနေခဲ့တယ်။ပေါ်တူဂီစစ်သားတချို့ဟာအဲ့ဒီလိုပြည်သူနဲ့အတူပေါင်းကြတာအကြောင်းရှိတယ်။ပေါ်တူဂီအစိုးရဟာခက်ခဲကြမ်းတမ်းပြီးငွေကြေးကုန်ကြများတဲ့ပေါ်တူဂီကိုလိုနီစနစ်ကိုဇက်တိုက်လုပ်နေလို့ဖြစ်တယ်။အဲ့ဒီကိုလိုနီခေတ်စစ်ပွဲတွေမှာဒဏ်ရာရပြီးတော့ဒုက္ခိတဖြစ်သွားတဲ့စစ်သားအောင်းတွေဟာသူတို့ဘာမှပြန်မကြည့်ဘဲနဲ့ဆုတ်ပြတ်ဆင်းရဲနေကြတယ်။သူတို့ဟာလမ်းပေါ်မှာသရောင်းသားဖြစ်ပြီးတောင်ရန်စားနေရတဲ့အဖြစ်အထိရောက်ကြတယ်။အထက်မှရှိတဲ့စစ်ကောင်းဆောင်တွေကတော့အရန်ချမ်းသာကြတယ်။ဒါကြောင့်ဘူသူရာရှိတဲ့စစ်ဘိုလ်အရာရှိတွေကပြည်သူတွေနဲ့အတူတူပူးပေါင်းကြတာဖြစ်တယ်။ဒါကြောင့်စစ်တပ်ထဲမှာရှိတဲ့အလဲအလက်အဆင့်အရာရှိကတော်တွေများများကအထက်ပိုင်းကစစ်တပ်အရာရှိတွေကိုမယုံကြည်တော့ဘူး။နောက်တစ်ခုပေါ်လာတာကပြည့်ဝရဲအဖွဲ့ပဲဒေါ်လာရေးမတိုင်ခင်မှာပေါ်တူဂီပြည်သူတွေနေထိုင်တဲ့အမြတ်နေထိုင်တဲ့သူအများစုရဲ့ပြည့်ဝအများစုကပြည့်ဝအလုပ်တွေကိုလုပ်ကြတယ်စပိုင်အလုပ်တွေပေါ့နော်ဒါကို PIDE လို့ခေါ်တယ်နိုင်ငံတကာနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ရဲတပ်ဖွဲ့ပါသူတို့တွေကတိတ်လျော့ကြတယ်ဘသူဘွားလဲဆိုတာသိဖို့ခက်တယ်သူတို့တွေကဒေါ်လာရေးမှာစနစ်တကျပါဝင်ဆက်သွယ်လှုပ်ရှားကြတယ်။လျှို့ဝှက်ရဲသတင်းပေးတွေကနေရာတိုင်းမှာရှိတယ်။စူပါမားကတ်မှာမန်နေဂျာလုပ်တယ်။ဟိုတယ်မှာဇွဲတို့တွေလုပ်တယ်။လမ်းပေါ်မှာတန်ရှင်းရေးတွေလုပ်ကြတယ်။သူတို့တွေအကုန်လုံးကစပိုင်နေပဲ။ပြည်သူတွေအချင်းချင်းနေတိုင်းလိုလိုဆက်ဆံနေရဲ့ကွန်ရက်တွေမှာရဲတွေကအလုပ်ဝင်လုပ်ပြီးတော့တယောက်နဲ့တယောက်သတင်းဖလှယ်နေကြတယ်။သူတို့ဟာလျှို့ဝှက်စာတိုက်ပွဲဝင်ခဲ့တယ်။1984ခုနှစ်စက်တင်ဘာလ29ရက်နေ့28ရက်နေ့မှာ
လုံသမားတွေပြည်သူတွေနဲ့ MFP တွေပေါင်းပြီးတော့အကအရန်တွေတိုင်းနေစောက်တယ်တရားတွေပိတ်ဆို့ကြတယ်နောက်ဆုံးမှာဘိုဂျိုစပင်နိုလာဟာယာရုကနှုတ်ထွက်လိုက်ရတယ်1985ခုမတ်လ17ရက်နေ့ဘိုဂျိုစပင်နိုလာကဥဆောင်ပြီးနောက်ထပ်အာဏာသိမ်းဖို့ကြိုးစားတယ်ဒါပေမဲ့မရပါဘူး MFA ကိုရှုံးနေပြီးဘိုဂျိုစပင်နိုလာဟာဘရာဇီးကိုထွက်ပြေးသွားရတယ်1985နွေရာသီကြီးမားတဲ့စန္နာပြဝဲတွေတပိတ်လိုင်းတွေတက်တွင်းပုံကံမှုတွေဆက်တိုက်ဖြစ်တယ်1985ဆောင်းရာသီဆောင်းရာသီလဲရောက်တော့ပြည်သူတွေနဲ့အေးဒီစတာတွေဟာစစ်တပ်ကိုပြန်တိုက်တယ်နိုင်ငံတော်ကိုပြန်ယူတယ်သူတို့အောင်းမြင်တယ်တော်လှန်ရေးပြီးသွားတယ်အာနာသိမ့်ပြီး16လမှာပဲပြည်သူနဲ့ MFA တက်တွေဟာတိုင်းပြည်ကိုပြန်သိမ်းတယ်အဲ့တော်လှန်ရေးမှာ၄ယောက်ပဲကြဆုံးတယ်။အသေးပြောက်နည်းနည်းနဲ့အစိုးရတရက်လုံးကိုလျှက်တစ်ပြက်ထိုးနှက်ပြီးသိမ့်ပိုက်နိုင်ခဲ့တယ်။ဒါဟာဖျဲသီးတွေကြောင့်ဖြစ်တယ်။သူတို့လည်းမြမပြည်သူတွေလိုပဲခံစားခဲ့ရတာ။သူတို့နိုင်ငံကိုသူတို့စစ်တပ်ကပဲအာဏာသိမ်းလိုက်တယ်။နင်လေအာဏာသိမ်းတယ်ဆိုတာအသက်ဆန်းတော့မဟုတ်ပါဘူး။အစ်စ်အစမ်းကလေးစားစရာကောင်းတဲ့စစ်တပ်နဲ့ရဲတွေကတောင်းနဲ့ချီပြီးပြည်သူတွေကိုဂုဏ်ကြီးခဲ့တာပဲဝမ်းသာစရာပေါ့ပေါ်တူဂီတွေ53နှစ်တိုင်းတိုင်းစစ်အာဏာရှင်လက်အောက်မှာခေါင်းငိတ်ဒူးထောက်ခဲ့ရတဲ့ဘဝကလွတ်မြောက်ခဲ့ရတယ်ကျမတို့ညီမပြမလည်းဖျဲသီးတွေအများကြီးပေါ်လာပါစေလို့ကျမဆုတောင်းပါတယ်ကျေးဇူးများကြီးတင်ပါတယ်ရှင်ကျမဟာဘုံတူနေတိုင်းဒီမြစီမာ TV ကနေပြီးတော့ကျမရေးထားတဲ့စောင်းမလေးတွေကိုတပတ်တစ်ခါဖတ်ပြမှာဖြစ်ပါတယ်။အောက်မြောနာစီပေးကြပါရှင်။ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်အပတ်စဉ်ကဏ္ဍအနေနဲ့တဘာဝရဲ့လက်ဆောင်အစီအစဉ်ကိုနားဆင်ရမှာပါဒီတစ်ပတ်မှာတော့တတော်သီးကနေရရှိတဲ့ကျမရဲ့အကျိုးကျေးဇူးတွေအကြောင်းကိုမှုကပြပြပေးမှာပါနားဆင်ပါရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။တဘာဝရေးလက်ဆောင်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့တဘာဝရေးလက်ဆောင်အစီအစဉ်မှာတော့တက်တော်သီးနဲ့တင့်ကြမ်းမိုင်အကြောင်းကိုပြပြပေးသွားမှာပါ။တက်တော်သီးကြည့်ကြလေးကိုစားလေး၊တခြားလေး၊မြုပ်သီးမဟုတ်ပပလေးနဲ့အမရသီးလေးညှက်ပြီးစားတာကတက်တော်လေးကိုဇာကောင်းပါလေ။ဒီလိုဇာကောင်းတဲ့တက်တော်သီးလေးကကျမ်းမိုင်ကိုဘလိုရိအထောက်ကိုပြုတ်ပေးလဲဆိုတာကိုဒီအစီအစဉ်လေးထဲမှာပြပြပေးသွားမှာပါ။တတော်သီးလို့ဆိုတာနဲ့တူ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 ပြပြစရာမလိုအောင်လို့မျက်စိထဲမှာမြင်မိမယ်လို့လည်းထင်ပါတယ်။တတော်သီးကအခွန်ညိုညိုလေးမှာအညိုရင်းရင်းအဆက်လေးတွေပါနေပြီးတော့အလဲချက်တိုင်လေးတွေနေပါ။အတွင်းကပြပြကျွတ်လေးနဲ့ချွတ်ချွတ်ချစ်ချစ်လေးပါ။တတော်သီးမှာကဘလို့အာဟာရဓာတ်တွေပါဝင်နေလဲ။စားမကောင်တဲ့တတော်သီးကျွတ်လေးမှာကအခုလိုအာဟာရဓာတ်တွေပါဝင်နေပါတယ်နော်။ကယ်လိုရီ၊ပရိုတင်း၊အဆီ၊ကာဗိုဟိုက်ဒရိတ်တကြတဲ့ဗီတာမင်စီဗီတာမင်ကေပိုတက်ဆီယမ်ကော့ပါအမြင့်တက်ဓာတ်တုဆန့်ကျင်ပစ္စည်းတွေပါဝင်နေပါတယ်တက်တော်ဒီကိုစားရင်းနဲ့အရှိမဲ့ကျမရည်တွေကတော့အစာချေစနစ်ကိုကောင်းမွန်စေပါတယ်တက်တော်ဒီမှာကအမြင့်တက်ပါဝင်နေတာကြောင့်ဥရီရဲ့အာဟာရစုမှုကိုကောင်းမွန်စေသလိုဥရီရဲ့လှုပ်ရှားမှုကိုကောင်းမွန်စေနိုင်ပါတယ်ဝမ်းမံစေသလိုလေးပွားတာအစာမကြေတာမျိုးမဖြစ်စေဖို့ကိုလည်းကာကွယ်ပေးနိုင်ပါတယ်နှလုံးလည်းကျန်းမာစေပါတယ်တက်တော်ဒီမှာကပျော်ဝင်လွယ်တဲ့အမြင့်ဓာတ်ပါတာကြောင့်သွေးရင်းကအကျိုးမပြုတဲ့ကိုလက်စထရောတွေကိုကျဆင်းစေပါတယ်ဝေးကျစေနိုင်ပါတယ်အမြင့်ဓာတ်ကျေဝမှုကအစာခံနိုင်ပြီးတော့အဝမလွန်အောင်ကာကွယ်ပေးနိုင်သလိုဝေးကျစေဖို့ကိုလည်းအထောက်အကူပြုပေးပါတယ်စီးကျူယောဂကိုလည်းကာကွယ်ပေးနိုင်ပါတယ်တက်တော်ဒီမှာပါဝင်တဲ့ပျော်ဝင်လွယ်တဲ့အမြင့်ဓာတ်ကအစာကြီးလုပ်ငန်းစဉ်ကိုအချိန်တကြာလှုပ်ဆောင်စေခြင်းဖြင့်သွေးရင်းတကြာတကူထိညိပေးနိုင်ပါတယ်တက်တော်ဒီမှာကသတိထားရမယ့်အချက်လေးတွေလည်းရှိပါတယ်ဒါကတော့တက်တော်သီးကိုကျမကြီးနဲ့ညီညွတ်တယ်ဆိုပြီးတော့အများကြီးစားမယ်ဆိုရင်ကလေချုပ်တာမျိုးကိုဖြစ်စေနိုင်တာကြောင့်အလွန်အကျော်မစားမိဖို့လိုပါတယ်။ကလေးငယ်လေးတွေ၊ကိုဝင်ဆောင်မိခွင်တွေ၊နှုတ်တိုက်မိခွင်တွေကတော့ဆရာဝန်နဲ့တိုင်ပင်ပြီးမှစားသုံးပေးတင်ပါတယ်။ယောဂအခန်းရှိသူတွေ၊ဈေးတောက်နေရသူတွေအနေနဲ့လည်းဆရာဝန်နဲ့တိုင်ပင်ပြီးမှစားတာကအကောင်းဆုံးပါပဲ။
ကဲတတော်တီလေးဆိုင်နဲ့အခုပြပြခဲ့တဲ့ကျမအကျိုးကျေးဇူးလေးတွေကိုရယူလိုက်ပါနော်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်စင်ပါပြီ အခုဆက်လက်ပြီးတော့ BNN ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါမင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာဖီသာဒီနေ့သတင်းတွေထဲမှာတော့ကရင်ပူးပေါင်းတပ်ဖွဲ့တွေကထိုင်းနယ်စပ်တန်လွင်မြစ်ကမ်းပေါ်မှာရှိတဲ့မေကထစခန်းကိုဒီမနက်ပိုင်းမှာသိမ်းပိုက်လိုက်ပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်အတွင်းဒေသခံတွေဖျက်ဆီးခဲ့တဲ့မြေရှားတပ်ထုတူးဖို့ရေးလုပ်ငန်းကအဆောက်အုံတွေပြန်လည်ဆောက်လုပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာလေပြင်းတံတွေကြောင့်ဘာတွေပျက်စီးခဲ့ပါသလဲ။ကရင်ပြည်နယ်ဒမော့ဆိုတိုက်ပွဲတွေရဲ့မြေပြင်အခြေအနေသတင်းပေးပို့ချက်နဲ့အထည်ချုပ်စက်ယုံတွေအပါအဝင်မြန်မာပြည်ကအလုပ်သမားတွေဘလို့အခွင့်အရေးတွေချိုးဖောက်ခံနေကြရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကရင်မြို့သားစီယုံခံယူဖာပုန်ခံထိုင်းမြန်မာနယ်စပ်နေရှိစစ်ကောင်စီမြေကထတပ်စခန်းကိုဒီကနေ့မတ်လ28ရက်နေ့မနေ့ပိုင်းမှာ KNLA တပ်မဟာ၅ဘူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့တပ်မဟာ၅ပြောခွင့်ရသူနဲ့ဘူးပေါင်းတပ်ဖွဲ့တွေကတီးပြပြောကြားခဲ့ပါတယ်။ကရင်ပြည်နယ်ဖာပုန်ခံထိုင်းမြန်မာနယ်စပ်တန်ရွင်မြစ်ကနေရှိတက်တန်းအရှိဆုံးစခန်းတစ်ခုဖြစ်တဲ့စစ်ကောင်စီမြေကထတပ်စခန်းကို KNLA ဘူးပေါင်းတပ်ဖွဲ့ကဒီကနေ့မနေ့9နာရီချိန်လောက်မှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။စခန်းတိုင်းတိုက်ပွဲမှာနှစ်ဖက်ထိတွေ့မှုတနင်္လာနေ့ပါအကြာဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီရဲ့မြခတာတပ်စခန်းကို KNL မဟာမိတ်ပူးပေါင်းအဖွဲ့ဖက်ကတိုက်ခိုက်သိမ်းပိုက်မီးရှို့ဖျက်ဆီးနိုင်ခဲ့တာပါ။စခန်းတိုင်းတိုက်ပွဲအတွင်းလက်နက်ခဲယမ်းတွေနဲ့သိမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီဘက်ကအထူးအခိုက်အကျဆုံးများပြားပေမဲ့အရေးအတွက်တိကျမသိရသေးဘူးလို့ Force for Federal Democracy FFD ကထုတ်ပြန်ထားပါတယ်FFD ထုတ်ပြန်ချက်အရစခန်းတိုင်းတိုက်ပွဲမှာဒရုန်းများအများအပြားသုံးပြုပြီးတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပေမဲ့ဘူးပေါင်းတပ်ဖွဲ့ဖက်ကရဲဘော်တအူကြဆုံးပြီးသုံးဦးတန်ရရရှိခဲ့တယ်လို့ဆိုပါတယ်ကချင်ပြည်နယ်ပမော်ခရိုင်မန်စီမြို့နယ်ဒိန်စင်းပါကြီးရွာကပြီးခဲ့တဲ့အပတ်ထဲမှာပဲဒေသခံတွေတွားရောက်ဖျက်ဆီးခဲ့ကြတဲ့မြေရှားတပ်ထုလုပ်ငန်းခွင်နေရာကိုပြန်လည်တိစောက်ပြီးသွားပြီလို့ဆိုပါတယ်ကချင်လူလိုက်ရေးအဖွဲ့ KIO ကနေတာဝန်ယူပြုလုပ်နေတဲ့မြေရှားတပ်ထုစမ်းသပ်တူးဖော်မှုကိုမလိုလားတာကြောင့်ပြီးခဲ့တဲ့မတ်လ20ရက်နေ့ကလူအင်အား1000ကျော်နဲ့ဒိန်စင်းပါကြီးရွာကလုပ်ငန်းခွင်နေရာကိုဖျက်ဆီးပြီးတဲ့နောက်တနေ့မတ်လ21ရက်နေ့မှာပဲပြန်လည်တိစောက်ခဲ့တယ်လို့ဒေသခံတယောက်ကမြစ်ကျနာသတင်းချန်နယ်ကိုပြောပါတယ်ဒေသခံတွေအနေနဲ့အဲ့ဒီဘာဘာဒေသဘက်မှာတတ်ထုစတင်တူးဖော်တော့မယ်ဆိုကြတဲ့ကကန့်ကွက်နေကြတာဖြစ်ပြီး KIO ဘက်ကစတင်တောင်းဆိုမှုတွေပြုလုပ်ခဲ့ပေမဲ့ဒီကနေ့ချိန်တိဆက်လက်တူးဖော်ဖို့အတွက်ပဲပြောဆိုမှုတွေရှိနေတယ်လို့လည်းဒေသခံတွေကပြောပါတယ်အိန္ဒိယမြန်မာနယ်စပ်တမူးမြို့နယ်ဂွန်းတောင်းရွာတိကျေးရွာကိုတိုက်ပွဲဖြစ်ပွားတာမရှိဘဲပြီးခဲ့တဲ့မတ်လ26ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောထီတပ်ဖွဲ့ဝင်တွေကမီးရှို့ဖျက်ဆီးခဲ့ကြတယ်လို့ဂွန်းတောင်းရွာတိကျေးရွာကတိရခန်တယောက်ကပြောပါတယ်
ကုကီချင်းမျိုးနယ်စုရဲအများစုနေထိုင်ကြတဲ့ကွန်တောင်းရွာတစ်ကျေးရွာမှာမတ်လ26ရက်နေ့မှာညနေပိုင်းကစပြီးကျေးရွာတွင်တိုက်ပွဲတဆုံတရာဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်သားတွေကမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။လူနေအိမ်ပေါင်း25အိမ်သာရှိတဲ့25အိမ်လောက်မီးလောင်သွားတယ်လို့လည်းဆိုပါတယ်။အခုလက်ရှိမှာကွန်တောင်းရွာတစ်ကဒေသခံတွေဟာအိန္ဒိယနိုင်ငံဖက်ချန်းကိုထွက်ပြေးသိမ်းရှောင်နေကြပြီးအိန္ဒိယအာဏာပိုင်တွေကမြန်မာစစ်ပေးရှောင်တွေကိုတရားဝင်လက်ခံထားတာမရှိတဲ့အတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့အိန္ဒိယနိုင်ငံဖက်ကိုစစ်ပေးရှောင်နေတဲ့ကွန်တောင်းရွာတစ်ကဒေသခံတယောက်ကပြောပါတယ်စီရေးဆက်လက်တင်းမာလာဖို့ရှိနေတဲ့ဂရနီပြည်နယ်ဒီမော့ဆူမြို့နယ်ရှိဘက်ချမ်းကပြည်သူလူထုတွေကိုဆက်လက်တောင်းခံပေးဖို့တိုက်တွန်းချင်တယ်လို့ KNDF အတွင်းရေးမှူးသုံးခူရီတူကပြောပါတယ်စစ်ကောင်စီတပ်တွေဟာနန်ဟူဒေါ်ဆဲဘက်မှာစစ်ကြောင်း၃ကြောင်းအပြင်ဒေါ်ဓမကြီးဒေါ်ညေးခုဘက်မှာလည်းစစ်ကြောင်း၃ကြောင်းနဲ့ထိုးစစ်ဆင်နေပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့နေစင်တဲ့အမျှတိုက်ပွဲတွေဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ကမတ်လအတွင်းမှာလည်း၄ကြောင်းတိုက်ခိုက်မှုတွေကို၁၀ကြိမ်ထက်မနည်းပြုလုပ်ခဲ့ပြီးခုလိုမျိုးလေချောင်းတိုက်ခိုက်မှုတွေပို့ပြီးတော့အုံပြူလာတာတွေလက်နက်ကြီးတွေနဲ့အစမတန်ပစ်ခတ်တာတွေဟာမြေပြင်မှာရှိတဲ့သူတို့ရဲ့တပ်ကအထိနာနေတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်တယ်လို့သူကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်ဖက်ကမြို့နယ်ဒွန်ဘန်ကျေးရွာမှာမနေ့ည6နာရီခွဲလောက်ကလေပြင်းတိုက်ခိုက်တာကြောင့်နေအိမ်၃လုံးပျို့ကျခဲ့တဲ့အပြင်ဈေးဆိုင်တချို့ထိခိုက်ပျက်စီးသွားပါတယ်သတင်းအပြည့်စုံကိုတော့မြကြီးနာသတင်းချန်နယ်ကကိုလိုဆန်းကသတင်းပေးပို့ထားပါတယ်နိုင်ဝဲအကြလေပြင်းတိုက်ခတ်ခဲ့တဲ့အပြင်မိုးသီးတွေပါကျခဲ့တဲ့အတွက်လေပြင်းအားကြောင့်နေအိမ်ပြိုကျခဲ့ပြီးနေအိမ်တချို့ခေါင်မိုးလံပျက်စီးသွားတာတွေရှိခဲ့တယ်လို့ဒွန်ဘမ်ဒေတာခန်တဦးကမြချင်းနာသတင်းကြော်နယ်ကိုအခုလိုပြောပါတယ်我们那情况讲的就是咱个那安的里头那边有工人说话那情况那情况不对明年个厂内可能可能加嘛就那路里头两百那边带路目的加路目的个也那么几乎要不嘛路是地铁那那几个硬东硬票加多嘞谁才能上别多嘞硬靠木兰的本来硬说了么地队伍ဒါအပြင်နေအိမ်ပြိုကျတဲ့အထယ်မောင်နှမ၃ဦးပါသွားပေမဲ့အိမ်နီးချင်းတွေလာရောက်ကူညီမှုကြောင့်ထိခိုက်ဒဏ်ရာမရှိဘဲကယ်ဆယ်နိုင်ခဲ့ကြတယ်လို့လည်းဆိုပါရယ်။လက်ရှိရွာအတွင်းကကချင်နစ်ချင်းခရင်ရအတင်းတော် KBC ကူညီရေးအဖွဲ့ကနေကယ်ဆယ်ရေးပြုလုပ်ပေးနေတယ်လို့လည်းသိရပါရယ်။ဒွန်ဘမ်ကျေးရွာဟာအိမ်ခြေ900ကျော်လောက်ရှိပြီးအနီးနားမှာရှိတဲ့မန်ပန်ကျေးရွာကတော့အိမ်ခြေ300ကျော်ရှိပါရယ်။အာနာသိန်းစစ်ကောင်စီလက်ထက်မှာအထည်ချုပ်စက်ရုံတွေဟာအလုသမာဥပဒေတွေကိုချိုးဖောက်ပြီးခေါင်းပုံဖြတ်မှုမျိုးစုံပြုလုပ်နေကြသလိုအလုသမာတွေကိုခွင့်မပေးတာနဲ့လောက်ခလစာမပေးတာတို့ကိုအများဆုံးကျူးလွန်နေတယ်လို့မြန်မာနိုင်ငံအထွေထွေအလုသမာသမဂ္ဂများအဖွဲ့ချုပ် FGWM ကပြောဆိုလိုက်ပါတယ်အသေးစိတ်အခြေအနေတွေကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ် FGWM ရဲ့စစ်တမ်းတွေအရ2022ခုနှစ်အတွင်းအထည်ချုပ်စက်ရုံပေါင်း124ရုံဟာအလုသမားတွေကိုခွင့်မပေးတာခွင့်ယူပါကရက်ပြတ်တယ်ဆိုတဲ့အကြောင်းပြချက်နဲ့လောက်ခလာစာဖြတ်တောက်တာအလုသမားတွေရဲ့ရပိုင်ခွင့်ကိုညှင်းပယ်တာခွဲခြားဆက်ဆံတာနားရက်မရှိအချိန်ပိုခေါ်ယူပြီးလောက်ခမပေးမှုတွေကိုအများဆုံးဖောက်ဖျက်ကျူးလွန်မှုတွေကိုတွေ့ရှိခဲ့တာပါအဲ့ဒီထဲမှာအချိန်မိုခေါ်ယူခဲ့တဲ့ဆက်ယုံ55ယုံမှာလောက်ခလာစာမပေးတာ33ယုံရှိခဲ့သလိုအလုတ်သမားတွေဆန္ဒမပါဘဲချင်းချောက်ဖီအားပေးပြီးအချိန်မိုဆင်းခိုင်းတဲ့ဆက်ယုံကစုစုပေါင်း28ယုံရှိခဲ့တာဖြစ်ပါတယ်။ဆက်ယုံအလုံယုံပိုင်ရှင်တွေကအာနာသိန်းကာလအလွန်မှာအလုတ်သမားဆန်ရဥပဒေပိုင်းကင်တွယ်မှုရောနယ်လာမှုကိုအခွင့်အောင်းယူကာအလုတ်သမားတွေပေါ်ဥပဒေလက်တလုံးချလုပ်ပြီးလောက်ခလာစာခေါင်းပုံဖြတ်မှုတွေပုံမှန်လုပ်နေကြအလုတ်တခုတစ်ဖွဲဖြစ်လာနေတယ်လို့မြန်မာနိုင်ငံအထွေထွေအလုတ်သမားတမကများအဖွဲ့ချုပ် FGWN တွင်ရင်မှုကတာလွင်တိုင်းကိုပြောပါတယ်နိုင်ငံရေးမတည်ငြိမ်မှုကိုခွင့်ကောင်းယူပြီးတော့အထက်ဆန်ငင်ကိုတစ်နှစ်ကိုမလုံနိုင်တဲ့ဆန်ငင်ကိုတောင်းတာအလုတ်သမားကဟိုတနာယူ90ပဲချုံနိုင်တယ်ဆိုသူက65တဲ့တောင်းတယ်အဲ့ဒီအချိန်မျိုးမှာအလုတ်သမားကအလုတ်ချိန်7နာရီ၊ပိုရီချိန်2နာရီပေါင်းလိုက်ရင်10နာရီမှာသူတို့ကအထည်650ထုတ်ပေးရ။650မပြည့်ခဲ့ဘူးဆိုရင်အထည်မပြည့်တဲ့အတွက်မင်းတို့တွေ OD လက်ကားဆင်းပေးရမယ်။မဆင်းနိုင်လို့ပြန်ရင်မနှက်ဖန်ပြည့်အတွေးကိုဆက်ဆိုတဲ့ပုံစံမျိုးနဲ့အလုတ်သမားကိုဖိအားပေးတယ်။ပြောချင်တာကလာခစားအလုတ်သမားတွေကို
ကိုပြောမယ်ဆိုရင်လောက်ခလာသာဖြစ်ဖြစ်ဝဝမပေးခြင်းနဲ့အတွက်အပြင်းမျိုးမျိုးရှာပြီးတော့လှုပ်ထုတ်တယ်။ဒါပြင်လှုပ်တဲ့သုံးလနဲ့အထက်လှုပ်သမားတွေကိုအမြဲတမ်းဝင်နေဖြစ်မခံတာဥပဒေပါခန်းစားခွင့်တွေမရတာရက်ပြက်ကြေးဖြစ်လဆောင်ဝေးဖြတ်တောက်ခံရတာတမင်းစားဆောင်တန်ရှင်းမှုရှိအောင်မထားရှိတာတွေလည်းပါဝင်နေတယ်လို့ဆိုပါတယ်။ အလုဒမားခွင့်ရေးချိုးဖောက်မှုအများဆုံးဖြစ်ခဲ့တဲ့လုပ်ငန်းအမျိုးအစားတွေဟာအားကစားပစ္စည်းထုတ်ဆက်ယုံက၃ညတသမာ၈ရာခိုင်နှုန်းဝန်ဆောင်မှုလုပ်ငန်းတွေကတစ်သမာ၆ရာခိုင်နှုန်းစက်မှုလုပ်ငန်းတွေက၄သမာ၁ရာခိုင်နှုန်းချုပ်လုပ်ရေးလုပ်ငန်းတွေက၂သမာ၄ရာခိုင်နှုန်းချုပ်လုပ်ရေးလုပ်ငန်းတွေက၂သမာ၄ရာခိုင်နှုန်းချုပ်လုပ်ရေးလုပ်ငန်းတွေကခုနစက်၈ရာခိုင်နှုန်းနဲ့ချိုး
နာတိမ့်ပြီးနောက်ပိုင်းလူဦးရေ 1.6 တန်းကအလုံးလက်မဲ့ဖြစ်သွားပြီးအဲ့ဒီထဲကအလုံးသမား 3 သိန်းကျော်ဟာအထည်ချုပ်အလုံးသမားတွေဖြစ်တယ်လို့ဆိုထားပါတယ်။ Greeny ပြည်နယ်ဒီမော့ဆိုမြို့နယ်တဲစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အတွက်ပြည်သူတွေဆက်လက်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။စစ်ဘေးရှောင်တွေနေတဲ့နေရာတွေဘက်ကိုလည်းလက်နက်ကြီးကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်စစ်ဘေးရှောင်ပြည်သူတွေထိခိုက်ဒဏ်ရာရရှိတာတွေရှိနေပါတယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကရာတင်ဆက်ပေးပါမယ်ရှင်။စစ်ကောင်စီတပ်တွေဟာဒီမော့ဆိုမြို့နယ်ခြေကနောက်ဟူတွေဒေါ်စေးဘက်မှာစစ်ကြောင်း၃ကြောင်းအပြင်ဒေါ်သားမကြီးဒေါ်ညဲခုဘက်မှာလည်းစစ်ကြောင်း၃ကြောင်းနဲ့ထိုးစစ်ဆင်နေပြီးနေတိုင်းဒီမော့ဆိုအရှေ့ဘက်ချမ်းရောအနောက်ဘက်ချမ်းမှရောပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။စစ်ကောင်စီဟာမတ်လအတွင်းလေးချောင်းတိုက်ခိုက်မှုစေချင်းထက်မနေပြုလုပ်ခဲ့တယ်လို့လက်နက်ကြီးကြီးတွေနဲ့ဆက်တိုက်ပစ်ခတ်တာတွေရှိခဲ့ပါတယ်။ဒီမော့ဆိုအနောက်ဘက်ချမ်းကစစ်ရှောင်းတွေနေတဲ့နေရာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်စစ်ရှောင်းတွေရောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်လူနေအိမ်တလုံးလည်းပျက်စီးသွားခဲ့တယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆိုအဖွဲ့ကပြန်ကြားရေးတာဝန်ခံကပြောပါတယ်။အိမ်ပေါ်တက်ကြရကြအမျိုးသားလက်တွေ့အိမ်တက်လက်ကြည့်နေတဲ့ဆင်နဲ့ဟိုဆောင်နေတယ်နဲ့ကြည့်ရသူမိသားစုလည်းအိမ်မှာမရှိတော့တယ်မဲ့သူအိမ်ကကြည့်တဲ့ချိန်မှာပဲလက်နဲ့ကြည့်ဟိုကျသွားတယ်ပေါ့နော်သူအိမ်ပေါ်မှာအိမ်ကအိမ်လုံးလုံးလုံးတော့ပျက်စီးသွားတယ်ပေါ့ရရှာမရှိဟုတ်ကဲ့ကျွန်တော်တို့မရှိဘူးကျွန်တော်တို့လက်နဲ့ကြည့်ကြပြီးမိမိပိုင်းလာမှာပဲကျွန်တော်တို့ဟိုရောက်လာတာပေါ့နော်အဲ့တော့ဟိုလက်ကိုယ်ကလက်နဲ့ကြည့်ကြဆိုလက်နဲ့ကြည့်လာကျွန်တော်တို့သွားရတယ်လေဟိုလူစုဘာတိခတ်တယ်ရတယ်လူတို့ဘာလို့စူပါကူပါမှုတို့ဘာလို့ကဲဆေးတို့ဘာလို့လုပ်ပြရတယ်ကျွန်တော်လည်းလည်းကြည့်စားပြီးမိမိပိုင်းလာမှာပဲကျွန်တော်တို့ရောက်လာတယ်။ဆက်ရွာနံပါတ်တော့ကျွန်တော်ပြောလို့မရဘူးတကယ်ဒီဒီဆိုနောက်ပကန်းတနေရာပဲပေါ့နော်အဲ့လိုမျိုးကျွန်တော်တို့ထင်ထားလို့ရမယ်လို့တော့မပြောဘူးတကယ်မဆွလောက်ဘူး။ကျွန်တော်တို့အဲ့လိုမျိုးအများအားအဲ့လိုမျိုးပဲလုပ်တာပေါ့နော်ထိခိုက်တယ်ပြင်ထားလို့ကျွန်တော်တို့ချတဲ့နေရာကိုကျွန်တော်တို့စီကူတာမှုခံယူပေးတယ်ပေါ့နော်။ဒီမော့ဆိုမြို့နယ်ရှိစစ်ကောင်စီ၏ငွေတောင်အခြေဆိုင်တပ်ရင်းဖြစ်တဲ့ချင်းမြန်တပ်ရင်းခမာရ429နဲ့ချေလင်းတပ်ရင်းခလာရ102ကမတ်လ24ရက်နေ့နေ့လယ်7နာရီဝန်းကျင်အချိန်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးကြီးနဲ့ဆေးချိန်ထက်မနေပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်လက်နက်ကြီးထိမှန်တဲ့စစ်ဘေးရှောင်တွေကတော့အသက်50ကျော်အရွယ်အမျိုးသားတစ်ယောက်နဲ့အသက်25နှစ်ဝန်းကျင်အရွယ်အမျိုးသမီးတစ်ယောက်တို့ဖြစ်ပြီးအမျိုးသားဖြစ်သူကဒဏ်ရာပြင်းထန်တာကြောင့်အသက်အန္တရာယ်ဆိုးရိမ်နေရတယ်လို့ကိုကြီးပေးနေသူတစ်ယောက်ကပြောပါတယ်ဒါအပြင်လက်နက်ကြီးကြီးတွေကြောင့်စစ်ဘေးရှောင်တွေရဲ့ဖျေးသီးစိုက်ခင်းတချို့ပျက်စီးခဲ့ပြီးကျွေးနွားကြက်ဝက်အဆရှိရဲ့အိမ်မွေးဒရဆန်တွေလည်းထိမှန်တိတ်ဆုံးခဲ့ပါတယ်လက်နက်ကြီးကြားရောက်တဲ့ရွာတွေမှာစစ်ဘေးရှောင်တို့နေထိုင်ကြပြီးတချို့စစ်ရှောင်တွေကလည်းသူတို့ရဲ့ရွာတွေကိုမကြာခဏပြန်ကြည့်လေးရှိတယ်လို့ DMO PDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါတယ်အဲ့ဒါသူတွေထဲတော့မနေဘောနော်အဲ့လိုမျိုးတွေတချို့လူကအဲရွာထက်မှပြေးတဲ့အတွက်တချို့မိသားစုတွေကလက်နေကြီးခဏခဏကြားရနေရာကြီးတော့မိသားစုလည်းပြောင်းသွားတာဘောနော်တချို့လူကတော့အိမ်ပြန်အိဆောက်တော့ဘောနော်နေခဲပြေးတခါလည်းညခဲပြေးဟိုအိမ်ပြန်လက်ကြီးအဲ့လိုမျိုးတွေရှိတာတယ်လေစီချောင်းတော့မိသားစုလိုက်တော့မရှိဘောနော်တချို့ဒီစီယောင်းတဲ့လူတော့ရှိတယ်စီယောင်းတဲ့လူတော့ဒီဟိုစေတန်းဘောနော်စေတန်းကြတော့အပေါင်းတော့ဟိုမူကလေးနဲ့ပေါ့တဲဆုပ်လေးနဲ့ဒီဆိုင်ခပ်ပေါင်းတော့လာတော့ရှိနိုင်တယ်ဗျအာဒီရချန်ထက်ပြီးနာစီယောင်းတဲ့လူတော့ရှိတယ်စီကောင်စီတကမတ်လ24ရက်နေ့နေ့လေ12နာရီခွဲဝန်းကျင်အချိန်ခတ်မှလေဒီမော့ဆူမြို့နယ်အရှေ့ဘက်ချောင်းကို
Bungje tai khai mu chang, lu ne in along ye te ya cho, mi long bia cha, bia si kere lu te ra khan du ya bio wa re. Dimo su a she bet cham ma ro, si chong tu la re, si kong si ta, tam ma chau sa chau, khan la ya san ni, khan ma ya ngay ya de san ga, khan ma ya ngay ya de se chau du ne, bi tu ka go ye ta pwe ri ha, ne rin tai pwe ri bin tan ne bi, si bai shang bi tu tau ne chi bi, ta bie ting shang ne cha ya ba re. စစ်ကောင်စီကဂီနီပီနေကိုစစ်အုပ်ချုပ်ရေးကြေညာပြီးရင်နောက်ပိုင်းမှာလက်နက်ကြီးကြီးတွေနဲ့ရန်တမ်းပစ်ခတ်နေမှုတွေကြောင့်ဒီမိုဆိုမြို့နယ်အတွင်းစစ်ဘေးရှောင်နေရောက်ပွဲချင်းပြီးတိုက်ဆုံခဲ့ပြီးဆယ်ယောက်ပြင်းထန်တန်ရာရရှိခဲ့တဲ့အပြင်ရတတယောက်လည်းညှဉ်းပန်းနစ်ဆက်တပ်ဖြတ်ခံရပါတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25မိနစ်ကနေ9:25ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ Tomorrow Music Mall Radio ကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်မတွေ၊စက်သွယ်မှုမြတ်ချက်တွေနဲ့ပတ်သက်ပြီးသတင်းရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ Music Mall Radio ဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သတင်းရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။ Music Mall Radio ရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့ Music Mall Radio အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။မြန်မာပြည်သူတွေနဲ့အတူရည်တည်နေတဲ့ Music Mall Radio ပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျမ်းမာကြပါစေရှင်။